ရှမ်းကုန်းကနေနောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့ခလုတ်ခြေကံပညာထက်တန်းကျောင်းဝယ်တွင်ဘန်ကင်းစီမံချက်ဆောင်ရွက်ဆိုတဲ့သတင်းကိုတင်ဆက်မှာဖြစ်ပါတယ်။ရှမ်းကုန်းတိုင်းဒေသကြီးတွန်တင်းမြို့နယ်လူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝင်ကြီးဌာနမြို့နယ်ဦးစီးမှုရုံးမှဘန်ကင်းစီမံချက်ဖြင့်နိုင်ငံသားစီစီရေးကပ်ပြားများကွင်းစင်ဆောင်ရွက်ပေးခြင်းကိုမတ်လ13ရက်နေ့နဲ့စေတိုင်းကခလုတ်ခြေကံပညာထက်တန်းကျောင်းဝယ်တွင်ဆောင်ရွက်ကြောင်းသိရပါတယ်။အဲ့ဒီလိုဆောင်ရွက်ရာတွင်တွန်တေးမြို့လူမှုကြီးကြပ်ရေးနေပြည်သူအင်အားဝင်ကြီးဌာနမြို့နယ်ဦးစီးမှုရုံးမှဝန်ထမ်းများကခလုတ်ခြေကံပညာအထက်တန်းကျောင်းဝယ်မှကျောင်းသားကျောင်းသူစုစုပေါင်း94ဦးတို့အားနိုင်ငံသားစီစီရေးကပ်ပြားများဆောင်ရွက်ပေးကြောင်းသိရပါတယ်။ဒီသတင်းကိုတော့တွန်တေးသားကပေးပို့ထားတာပဲဖြစ်ပါရဲ့ရှင်။